မြန်မာလဲဒီလိုပေါ့ဟိုချစ်ခင်ရတဲ့ဟိုပါပဲဇနီးတယောက်နေပါပဲရုပ်ရှင်တွေကလည်းဝချစ်စရာကောင်းတဲ့မူရလေးလိုပဲမြန်မာလဲချစ်စရာကောင်းတဲ့မူရလေးအိမ်မှာဆိုရက်ဘူးဆိုတယ်ကဲပါရုပ်ွယ်လေးရောပြန်စစ်ပါဖို့ချစ်အောင်လာမှာပေါ့ကဲပါဒီနေ့ကတော့2017တည်းကနေပြီးတော့အကြောင်းပါပြီးတော့ပေါင်ဖက်ကြတဲ့ဇနီးမောင်နှံတစ်ယောက်ပါအဲမကွန်အတွက်ကတော့လုံးဝပါရမီပြည့်ပက်တစ်ယောက်ပါတကယ်မကွန်အရန်ချစ်ခင်အားကိုးရတဲ့ဇာတာတစ်ယောက်ပါဟုတ်ကဲ့အခုလည်းပြောပြပါဦးကဒီကွန်ရဲ့ပေါ့ပါရမီပြည့်ပက်လေးတွေပေါ်ကြတာလေးတွေပါရမီပြည့်ပက်တဘောကြဆိုအဆဆအကုန်လိုက်လုပ်ပေးနေရတာပါနုပညာသမားတစ်ယောက်ချစ်တယ်ဆိုတာအပြင်လူတစ်ယောက်အနေနဲ့ကတော့တကယ်ကိုအားလုံးနားလည်မှဖြစ်မှာပါအားလုံးနားမလည်မှဖြစ်မှာပါမကွန်းတို့ကအရန်လှုပ်ရှုပ်တဲ့အတွက်ကြောင့်မို့လို့ဘေးနားမှာရှိတဲ့ခင်မွန်တယောက်ကမကွန်းအတွက်ကိုလူလေသေးမရှိအောင်အားလုံးဟိုတီးခံတယ်နားလည်ပေးတယ်ဟိုလုံးဝကိုဖြစ်ဆက်ပေးတဲ့အဲတယောက်ကြားတယောက်ပါပဲမကွန်းကတော့တကယ်သူရှိနေမှဖြစ်မှာအဲမကွန်းကတော့ဒီ2018ကတော့တကယ်ကိုပျော်ရွှင်ရတဲ့နှစ်ပါပဲမကွန်းမိဘတွေကိုလည်းအဲ့လိုသူတို့ဖြစ်ချင်တဲ့အားလေးတွေလည်းမကွန်ဖြည့်ဆွမ်းပေးလို့ရတယ်နဲ့ပါအဲ့ဒါကြောင့်မကွန်ဒီနှစ်ကတော့တကယ်ပျော်တဲ့နှစ်ပါအဲမကွန်ကပြီးဒီနှစ်ကတော့တချင်းစုဖို့တွေကန့်လန့်ထားပြီးမယ်မကွန်ဖြစ်လိုက်တယ်ဘာလို့ဆိုတော့မကွန်တို့ငွေတငယ်ချင်းတွေစုပေါင်းပြီးတော့အလူငွေချမ်းစုအဖွဲ့ဆိုပြီးတော့ဖွဲ့ထားတယ်ပေါ့နော်အဲ့လို10ယောက်လောက်ဖွဲ့ထားပြီးတော့တစ်လတစ်လောက်မိုးမိုးလေးတွေစုပြီးတော့3လတစ်ချိန်3လတစ်ချိန်အမြဲတမ်းအဲပရိုက်တာဟိုစာတဲ့ဘုံကြောင်မိဘမဲ့ကလေးအကြောင်းတွေအဲအဲ့ဒါတွေလိုက်လှုပ်ဖြစ်တယ်ဒီနေ့လည်းအဲ့လိုပဲဖြတ်တန်းခဲ့တယ်။ဟုတ်ကဲ့ပါရှင်။ချစ်ပရိသတ်တွေအားလုံးမကွန်ကတော့အသက်နဲ့ခန္ဓာတည်မြဲနေသည်ဖြင့်မကွန်အမြဲတမ်းစူးစမ်းပြီးတော့ချစ်ပရိသတ်တွေပေါ်မှာတည်ဆက်နေပါမယ်ရှင်။ဟုတ်ကဲ့။ကျေးဇူးပါ။ဟုတ်ကဲ့ပါ။ကျေးဇူးပါ။ကျေးဇူးပါ။